Hi alumni မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့လေခင်မှာကျွန်တော်တင်ပြပေးချင်တဲ့သတင်းတွေကတော့ဗောနော်ဒီကိုတလောမှာဒီထောင်ထဲကိုထည့်ထားတဲ့စစ်ဘိုလ်ချုပ်တွေဗောနော်ထောင်ကျစစ်ဘိုလ်ချုပ်တွေကိုထောင်ထဲထည့်ဝင်မကဘူးနော်ဗောနော်သူတို့ရဲ့ဂုံတူးဆောင်ဘွဲတွေလည်းဒီနေ့မှာမအားလားပြန်ရုပ်သိမ်းလိုက်တယ်ဆိုတဲ့သတင်းလေးရယ်ဗောနော်နောက်ထပ်တန်ရတော်တွေဗောနော်ကန်ဆောင်တပိတ်ပြုတ်လောက်တာမြို့နယ်ရှင်းမြို့နယ်ထိတောင်ရှိလာပြီဆိုတဲ့သတင်းရယ်ဒီဘကိုးဆရာတော်ပြန်လည်တော်မူသွားတဲ့နေမြေတာဝန်ခံဖြစ်တဲ့လှပခတိုင်မူဗိုလ်ချုပ်ကြည်ခိုင်ဘောနော်အဘလိုမျိုးဘောနော်စစ်ဆေးနေလဲဆိုတဲ့အကြောင်းအရာလေးကျွန်တော်ကြည့်ရမှာနော်ဒါပြင်ကျွန်တော်တို့နောက်ဆုံးမှာတော့နော်ကိုစီရဲ့သတင်းလေးကိုကျွန်တော်ကြည့်အောင်ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးဒီခစ်တစ်ကတင်ဆက်ထားတဲ့သတင်းကိုသွားကြည့်လိုက်အောင်နော်တက်ဆက်ထဲမှာပဲနိုင်ငံတော်တန်ခါမဟာနိုင်ငံအဖွဲ့ဝင်ဝင်းနေမိတယုံဆရာတော်ကိုအကြံဖက်စစ်တကပြစ်သက်မှုကြောင့်တန်ခါတော်တွေကစစ်ကောင်စီကိုပဒနေကုစနာကန်ဆောင်တဲ့ဘိတ်မှောက်မှုပြုလို့ရမှာဝက်လက်မြို့နယ်ကတန်ဃာတော်တွေပါပါလာပြီကဲဝက်လက်တွေလည်းပါလို့တန်ဃာတော်တွေကန်ဆောင်တဲ့ဘိတ်မှောက်တဲ့မြို့နယ်၈ခုအထိရှိလာပြီဖြစ်တယ်လို့သိရပါတယ်ဇွန်လ28ရက်နေ့ဖြစ်တယ်မနေ့ကပဲစကိုင်းတိုင်းဝက်လက်မြို့နယ်ကတန်ဃာတော်တွေကနေအကြံဖက်စစ်ကောင်စီကိုအဆက်ဆက်မပြုတ်လို့ဖို့ပဒနေကုစနာကန်ဆောင်တဲ့ဘိတ်မှောက်မှုမှာစတင်ပါဝင်လာတယ်လို့သိရပါတယ်လက်ရှိမှာတော့နိုင်ငံတော်တန်ခါမဟာနိုင်ငံအဖွဲ့ဝင်ဝင်းနေမိတယုံဆရာတော်ကိုအကြမ်းဖက်စစ်တပ်ကပစ်တတ်မှုကြောင့်တန်ခါတော်တွေကစစ်ကောင်စီကိုကန်ဆောင်တဲ့ဘိတ်မှောက်မှုပြုလုပ်တဲ့မြို့နယ်တွေဟာချောင်းဦးတပရင်ဒဇယ်စလင်းကြီးမုံရွာစကိုင်းမြိုင်နဲ့အခုတကဝက်လက်မြို့နယ်မှာပါဝင်လာပြီတပကတပရင်မြို့နယ်မှာဆိုရင်မနေ့ကပဲအကြမ်းဖက်စစ်ကောင်စီကိုကန်ဆောင်တဲ့ဘိတ်ပြုလုပ်တဲ့တန်ခါတော်တွေကကျောင်းသားပြည်သူတွေနဲ့အတူချီတက်ဆန္ဒပြခဲ့ကြတယ်လို့လည်းသိရပါတယ်ခင်ဗျ။ Okay နော်ရေးရုံးမယ်နော်ရေးရုံးမယ်ပြန်မလမ်းလျှောက်ပြီးတော့ဘိတ်မှောက်ကြမှာနော်ဘုံဘုံနေလေးစားပါရနော်ခုလိုချိန်မှာဒီလိုမျိုးလုပ်ရတာတော့တော်တော်လေးကိုတက်သိရှိလို့ပေါ့နော်အစပိကျန်တဲ့ကတော့အကျန်းဖက်စေခေါင်းဆောင်မေအောင်လိုင်းကသူ့လက်အောက်ခံထောင်ကျစစ်ဘိုလ်ချုပ်ပြီးဖြစ်တဲ့စိုးထွန်းမိုးမြင့်ထွန်းကိုကိုမောင်နဲ့မြက်သက်ဦးစိုးသူတို့ကိုပေးအပ်ထားတယ်ဂုံတူဆောင်ဘွဲ့နဲ့တစိမ့်တွေကိုပြန်ရုံသိမ့်လိုက်တယ်ဆိုပြီးကြေညာချက်ထုတ်လိုက်ပြန်ပါတယ်ဇွန်လ၄ရက်နေ့ကပဲအကျန်းဖက်စေခေါင်းဆောင်မေအောင်လိုင်းကတူလောက်ခံထောင်ကျစစ်ဘိုလ်ချုပ်တွေရဲ့ဂုံတူဆောင်ဘွဲ့တွေဂုံတူဆောင်တစိမ့်တွေကိုပြန်လဲရုပ်သိမ်းတဲ့အကြောင်းအမိန့်စာနဲ့ပါထုတ်ပြန်ခဲ့တာပါအဲ့ဒီဘိုလ်ချုပ်တွေထဲမှာထောင်ငါးနှစ်ချခံထားရတဲ့ပြည်ထရေးဝန်ကြီးဟောင်းဖြစ်သူဒုဘိုလ်ချုပ်ကြီးဟောင်းစိုးထွတ်စီကနေချီးမြှင့်ထားတဲ့စီသူဘွဲ့တီတီပြန်ချီဘွဲ့ကိုပြန်ရုပ်သိမ်းလိုက်ပြီထောင်နန်းတတကျွန်းချမှတ်ခံထားရတဲ့ဒုဘိုလ်ချုပ်ကြီးဟောင်းမိုးမြင့်ထွန်းဆိုသူကိုချီးမြှင့်ထားတဲ့စီသူဘွဲ့နဲ့ဇေယျကျော်ထင်ဘွဲ့ကိုလည်းပြန်လဲရုပ်သိမ်းလိုက်တယ်လို့သိရပါတယ်ဒါပြင်မြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်မှုဟောင်းဖြစ်သူဘိုလ်ချုပ်ဟောင်းမြတ်သက်ဦးဆိုသူကိုချီးမြှင့်ထားတဲ့သူရဲ့ကောင်းမှတ်တမ်းဝင်တစိမ့်ကိုလည်းပြန်လဲရုပ်သိမ်းလိုက်ပြီတဖက်ကကချင်းပြည်နယ်မြစ်ကြီးနားအခြေစိုက်မြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်မှုဟောင်းဖြစ်သူဘိုလ်ချုပ်ကိုကိုမောင်ဆိုသူကိုချီးမြှင့်ထားတဲ့ဇေယျကျော်ထင်ဘွဲ့လည်းအကြမ်းဖက်မင်းအောင်လည်းကပြန်လဲရုပ်သိမ်းလိုက်ပြန်တယ်လို့သိရပါတယ်ခင်ဗျာကဲနော်ဒီဘွဲ့တွေလည်းလို့တမျိုးမလို့တမျိုးပေါ့နော်အခုကတော့ဒီဘွဲ့တွေဘာသုံးစားလို့မရတော့ဘူးနော်မှားလားတမန်ဘောတွေအခုချိန်မှာတော့လကားဖြစ်သွားပြီပေါ့နော်ဟုတ်ပြီကျွန်တော်တို့ထပ်သတင်းတစ်ပုဒ်ထပ်ကြည့်လာအောင်နော်ဒီလပခတိုင်မှုနဲ့ပတ်သက်တဲ့သတင်းလေးမင်္ဂလာပါရှင်ဝင်းနေမိတာယုံចောင်းလိုက်စီရတော့ပြန်လုံတော်မူတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတရားခံရှာဖွေမှုစတင်လာပါပြီဒါကတော့ဆရာတော်ပြန်လုံတော်မူတဲ့ဖြစ်စဉ်ဖြစ်ပွားရာနေမိတာဝန်ခံစစ်တိုင်းမှုဖြစ်သူလပခတိုင်မှုကိုချုပ်ကြည်ခိုင်ကိုစုံစမ်းစစ်ဆေးရေးခုံရုံးနဲ့စစ်ဆေးနေတာပဲဖြစ်ပါတယ်လပခကိုတရားခုံမမနဲ့ပြစ်ခတ်တဲ့ဖြစ်စဉ်မှာစနီးဖြစ်သူတေဆုံးကြောင်းကောလာဟာလာသတင်းတွေထပ်ပေါ်ခဲ့မှုတဲ့အတိုင်းဟာအခုတော့သူကိုယ်တိုင်စစ်ဆေးခံနေရပါတယ်တက်မတော်မှာဖြစ်စဉ်တစ်ခုဖြစ်ရင်အစစ်စစ်တင်ပြပြီးမှညွှန်ကြားချက်နာခံရတဲ့ဂျာဗန်အလယ်လက်အဆင့်ရှိသူကိုတာဝန်ရှိသူအဖြစ်ဟောထုတ်အရေးယူတာထုံးစံပါအာနာမသိငင်ကအတိအတိုင်းမှုအစဉ်တွေကိုအရေးယူတာရှားပါတယ်မဖြစ်မနေအရေးယူရင်တော့တက်တက်ညာညာလုံးလို့ရှိပေမဲ့အနာသိမ့်ပြီးနောက်ပိုင်းမှာတော့တိုင်းမှုတွေဟာထမင်းစားရေတောက်သလိုအေးအေးယူခံနေကြရပါတယ်။ကဲနော်ထမင်းစားရေတောက်သလိုဒါဟာအကြောက်တရားပြီးဆောက်တာဖြစ်သလိုတစ်ဖက်ကလည်းငါတို့တာဝန်ရှိသူကိုအေးအေးယူပြီးသားငါတို့မှာတာဝန်မရှိဘူးလို့ကြိုကာထားတဲ့သဘောလဲတွေ့ရပါတယ်။တက်မတော်မှာရာဘူးနံပါတ်စဉ်အရာအစင်လေးထိရှိတဲ့ဒုဘိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုတော့ကုံစင်းလုံးနဲ့စီမားကူတန်းပိစရင်းနဲ့ပတ်သက်ပြီးထိုးကြွေးခဲ့တာပဲမဟုတ်ပါလားရှင်။ကဲနော်နံပါတ်၄အဆင့်ဘိုးချုပ်ကြီးနော်။စစ်နယ်မြေတွေကိုကုကဲရတဲ့အတိုင်းမှုဆိုသူတွေဟာတက်ချုံဘိုးချုပ်ကြီးမင်းအောင်နိုင်လက်ထက်မှာထိုးကြွေးခံပွင့်ယုံလေးတွေအဆင့်ပဲရှိပါတယ်။ကျန်တဲ့အရာရှိစစ်တီတွေရဲ့ဘဝဆိုရင်တွေးရင်းစရာတော့မရှိပါဘူးလို့သာပြောလိုက်ပါစီရှင်။ကဲကြားတဲ့အတိုင်းပဲနော်။
ပိုရုပ်အဆင့်တော့ပွင့်ရုပ်အဆင့်ပဲရှိတယ်ဆိုတော့ပွင့်ရအောင်မှာဘာမှမရှိတော့ဘူးเนาะအဲ့တော့အောက်ကစစ်သားတွေကတော့ဘာမှသုံးစားလို့မရတော့ဘူးเนาะဟုတ်ပြီကျွန်တော်နောက်ဆုံးမှာကိုစီပြောထားတဲ့တဲ့အတူသွားပြီးမှ reaction လုပ်ကြည့်လိုက်အောင်เนาะဟုတ်ကိုနဲ့မဆိုင်သလိုနေတဲ့လူတွေနေကြပြင်မဲ့တချို့လူတွေကတော့เนาะဘဝနဲ့ရင်ပြီးတော့နိုင်ငံရေးကိုလုပ်နေတဲ့လူတွေဟုတ်တယ်ရှင်ထဲမှာတိုက်နေတဲ့လူတွေတိုက်နေသလိုအခုဒီဘေးမှာပြန်ထားတဲ့ပုံလေးကတော့ကျွန်တော်တို့ဒါကိုလင်းထိုက်ဦးဆောင်တော့ကီလို10ဆောင်းတန်ယုံကမီတာစုတွေရဲ့ဒါတော်လိုင်းမှာပါဝင်ထားတဲ့ဂုံယူမှတ်တမ်းတော့ချပေးတဲ့ဂုံယူမှတ်တမ်းလွှာလေးပဲဖြစ်တယ်ဒီဂုံယူမှတ်တမ်းလွှာထဲမှာပါတဲ့ငွေအမောက်ကိုရဖို့အတွက်သူတို့ဘာလုပ်ခဲ့တာလဲဆိုတာကိုကျွန်တော်အရင်တင်ပြခြင်းတော့ပါเนาะကြည့်ပါတော့မှာကျွန်တော်အတူဗီဒီယိုဖိုင်လေးကိုကြည့်ပါစပိန်ရောက်မယ်စပိန်နဲ့စပိန်နဲ့ပြင်လို့ပြီးပါပြီရောက်တော့ရောက်မှာတော့မယ်ဒေးစီးရှိပါတယ်စပိန်နေရောက်နေစပိန်နေသူများပြစ်လိုက်တဲ့စပိန်နေ1100ခေါ်ပါတယ်ယောက်ျားစီးပါ1100ဘယ်ရ900ခေါ်ပါတယ်ဒီဘယ်ရ600ဒီဘယ်ရဒီနစီရတော့ဒစီ600နဲ့ခေါ်ပါတယ်ဒါ600ဘယ်မှာကလည်း600ပါ600 900 1100တလောက်ပဲခပတိုင်းနဲ့ပါဒါတော့900ဒါ1100ပါကြော်ပြောလာတင်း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 အွန်လိုင်းစီရောက်နေတာမဟုတ်လို့ဘူးတွေပလင်းတွေကောက်ရောက်နေတာပါလို့ဒီလိုတွေဖြစ်ဖို့ဘသူတွက်လဲခွေးဖြစ်ဖို့ကြည်ဖို့ခွေးဖြစ်ဖို့ကြည်ဖို့ဘူးတွေပလင်းတွေကောက်ရောက်နေပါတယ်ကတ်တင်နေတော့ကြားတယ်နော်ခွေးဖြစ်ဖို့ကြည်ဖို့ကဲလေမျိုးဒါပြီးသူတွေလှုပ်ပေးတဲ့ဟာပြီးသူလှုပ်ပေးတဲ့ကိုစီကိုလည်းလေးစားပါနော်ဘူးတွေပလင်းတွေကောက်ရောက်နေပါတယ်ရဲဘော်ရှမ်းလေးပြည်တော်မှာဆိုလည်းအမြဲတမ်းပြောရနော်ဒီတိုက်ပွဲကပြည်သူလူထုကတာဝန်ကြီးတယ်ဆိုတာတကယ်မှန်တယ်နော်ကြည့်ပါဦးတကယ်လေးစားဖို့ကောင်းကြည့်ကြဒီဗီဒီယိုထဲမှာမြင်ရတဲ့အတိုင်းဘူပလင်းနဲ့သွားရောက်မှာတော့မယ်ကီလို10ဆောင်ဆိုတာမဟာချန်ကီလို10ဆောင်อ่ะเนาะအဲ့ဒီမှာရှိတဲ့တန်ယုံတန်ယုံမှာလှုပ်ရင်းနဲ့အမိုက်တွေလိုက်ောက်ပဲပြီးအဲ့ဒီအမိုက်တွေကဒီပလင်းတွေစုထားတယ်ပြီးရင်သူ့ပလင်းနဲ့ပလင်းကပလင်းဘူးကဘူးပြန်ရွေးထုတ်ပြီးတော့သွားရောင်းတယ်ရောင်းပြီးတော့ခုနေ့ကအားလုံးကြားတဲ့အတိုင်းပဲเนาะခွေးစာအတွက်နှကန်းနေဘူးเนาะခွေးအတွက်နှကန်းနေဘိုးဆိုပြီးတော့ဒါသူတို့ကိုယ်တိုင်ပြောတာအဲ့တော့စပိန်အစုပ်တွေသူများပြစ်လိုက်တဲ့စပိန်အစုပ်တွေကိုသူတို့ကလိုက်ောက်တယ်ကောက်ပြီးတော့ပြန်ပြင်းတယ်ဝယ်ထည့်တာရှိတယ်ဝယ်ထည့်တယ်ဝယ်ထည့်ခုနကစပိန်နေပြန်ပြင်းပြီးတော့ပြန်ရောင်းပေးတယ်ကိုမြန်မာပြည်သားအချင်းချင်းပေါ့အဲ့တော့တော်လန်ရေးကိုအဲ့ဒါလို့ကိုယ့်ရဲ့စီးပွားရေးတရက်ကိုယ့်ရဲ့ဝင်းစာတရက်ပုံစံမျိုးလို့လုပ်နေကြတာအဲ့လိုအဖွဲ့ကဒီတစ်ဖွဲ့တည်းမဟုတ်ကျွန်တော်ယူနီယံပြည်သားထောက်ပံ့နေတာဆိုဒီလုံကောက်လုံကောက်မျိုးဆက်တဲ့ညီကိုများအဖွဲ့ဆိုရင်ဒါတော်လန်ရေးစတဲ့ရနော်အဲ့ဒီလုံကောက်မျိုးဆက်တဲ့ညီကိုများအဖွဲ့ကဘယ်လိုဆိုသူကတော်လန်ရေးမှာစတဲ့ကဘာလုပ်လဲဆိုတော့အမိုက်လိုက်ောက်နော်အမိုက်လက်ောက်ပြီးတော့ရတဲ့ပတ်စံတွေကိုစုပြီးတော့ရှင်တော်နိုင်ပြီးတော့ထောက်ပံ့အဲ့ဒါလူမျိုးတွေအများကြီးရှိတယ်အဲ့တော့ဒီဗီဒီယိုဖိုင်တွေကိုကျွန်တော်ကတင်ပေးတယ်ဆိုတာကကျွန်တော်တို့တောင်းတောင်းအခုနောက်ပိုင်းလူတွေလူတွေကိုဗီဒီယိုဖိုင်မလုပ်ပေးနိုင်ဘူးကျွန်တော်ကောင်းကင်မှတ်တမ်းတော့ပဲလုပ်ပေးနိုင်တယ်အချိန်မအားတဲ့အတွက်ဒါပေမဲ့တို့ဗီဒီယိုဖိုင်မျိုးတွေတင်ပေးတယ်ဆိုတာကတော်လန်ရင်းမှာသူများတွေဘလို့လုပ်နေတယ်သူတို့မရှိတဲ့လူတွေတောင်မှနော်သူတို့ရဲ့ခန္ဓာကိုယ်လောက်အားဒါနရင်းပြီးတော့တော်လန်ရင်းတွေအခုလူမျိုးနော်၅ချက်30ရဖို့အတွက်စုပြီးတော့တော်လိုင်းမှာပါဝင်နေကြတာတချို့ရှိတဲ့လူတွေတတ်နိုင်တဲ့လူတွေအနေနဲ့နော်မြင်ထအောင်ချင်းချင်းပြောရင်ရှက်တအောင်ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုတင်ပေးတာဖြစ်ပါတယ်ဟုတ်တယ်မလားအဲ့တော့လက်ရှိတော်လိုင်းရေးမှာချမ်းသာတဲ့အပိုင်းဝိုင်းတွေအများကြီးရှိပါတယ်ဒါပေမဲ့ကိုယ်စီးပွားဖို့ဥစ္စာထိမှကြောက်လို့ပြည်တွင်းမှာနေတဲ့လူရောချို့တွေပြည်ပမှာနေတဲ့လူတွေရှိတယ်မဆိုင်သူတို့နေကြတယ်အဲ့တော့မဆိုင်သူတို့နေတဲ့အတွက်တော်လိုင်းရေးကကြန့်ကြလာတယ်ဒါပေမဲ့အောက်ခြေလူတန်းစားတွေအဓိကတော်လိုင်းကိုပန့်ပိုးနေကြတယ်ဘလို့ပန့်ပိုးတယ်အခုလူမျိုးချွေးနေစားပန့်ပိုးတယ်တကယ်တော့ကျွန်တော်တို့ကချမ်းသာတဲ့အတိုင်းဝိုင်းရောကျွန်တော်တို့အောက်ခြေလူဒန်းစားတွေရောအားလုံးကစီးစီးနှလုံးညီညီညာညာနဲ့ကိုနိုင်တဲ့နေရာကဝင်ပါကြမှာဆိုရင်ကျွန်တော်တို့တော်နိုင်ပြတ်သွားတာ
ကြာလာပြီဟုတ်တယ်เนาะအဲ့တော့ကိုနဲ့မဆိုင်သူတို့နေတဲ့လူတွေများနေမယ်ဆိုတော့ဟိုက်တော်လိုင်းကြီးကကြာလိုက်မယ်တော်လိုင်းကြီးကြာလာတဲ့အမြတ်တိုင်းပြည်ကစင်းရဲတဲ့စင်းရဲဒုက္ခမျိုးစုံတွေကြားမှာအဲ့ဒီလူတွေအားလုံးလည်းခံစားမှာပြေးကြတယ်เนาะအခုအာနာမတိန်ကြီးကဆန်အိတ်တုံးတောင်းကျော်ဘွားကနေအခုတိန်ကျော်ဖြစ်သွားပြီအခုဆန်သေးတွေတောင်မှသူတို့တတ်မှတ်ထားတဲ့ဈေးအတိုင်းကြောင်းရမယ်ဆန်ဝယ်တဲ့လူတွေကเนาะတချို့တွေမြို့တွေမှာဆိုရင်မှတ်ပုံတင်နေအိမ်နောက်ဇာတ်ကြီးပြပြီးဆန်ဝယ်တဲ့အဆင့်ထိဖြစ်လာဟုတ်တယ်မလားเนาะစီဈေးဆိုတော့ဒီလိုပဲเนาะဒေါ်လာဈေးတွေကုန်ဈေးနှုန်းတွေအားလုံးကြည့်ဒါဟာအဲ့ဒီရဲ့အကျိုးဆက်ကိုတိုင်းပြည်တော့ခံရတာဗျအဲ့တော့ဒီဒုက္ခကြီးကိုခက်မြန်မြန်ပြီးဖို့အတွက်အားလုံးကိုပါဝင်ဖို့ကျွန်တော်တို့ကနှုံးဆော်တာနောက်ရှင်းရှင်းလေးပါပဲမတရားပြုကျင့်နေမှန်းနဲ့တိုင်းပြည်တော့တိတယ်ဗျအခုဆိုဆရာတော်တန်ခေါ်တန်ခါတော်ကြီးတွေအစနော်မထင်မထင်သလိုချက်ကလေးငှက်ကလေးကိုပြစ်ခတ်တာကိုခံနေရတယ်အဲ့တော့ကျွန်တော်တို့ကဒီတိုင်းဆက်ပြီးလက်စင်းပေးလိုက်မှလားဟိုနေ့ကကျွန်တော်ကစကားတစ်ခုစိုက်ရင်းနဲ့ကျွန်တော်တို့ဒီမှာမိတ်ဆွေတယောက်တော့ပြောမိတယ်နော်အဲ့ကျွန်တော်တို့ကတော့နောက်ဆုံးတော့မရတော့ဘူးလို့ကျွန်တော်တို့ထောက်ဖို့လုပ်ထားတာဖြစ်တဲ့အတွက်အဆုံးစုံကြီးတွားရမှာပဲအကိုစီတဲ့ကိုစီတို့မှနောက်ဆုံးလို့ရတာမဟုတ်ဘူးကျွန်တော်တို့မြန်မာပြည်သားအားလုံးကနောက်ဆုံးလို့မရတော့တဲ့အခြေအနေကိုရောက်နေတာပါတဲ့အားလုံးကနောက်ဆုံးလိုက်မယ်ဆိုရင်ကျွန်တော်တို့ဘဝကနော်ကိုဘဝနဲ့ပေးတာမဟုတ်ဘူးအကုန်လုံးဘဝမျိုးဆက်ဘဝပါခံရမှာဒါကြောင့်မလို့ဒီတော်လိုင်းကြီးကိုနိုင်အောင်လုပ်ကမှာအဲ့လူပြောတဲ့စကားတကယ်ကျွန်တော်ယင်တဲ့ကိုထိတယ်ဒါကြောင့်မလို့ဒီတော်လိုင်းကြီးကြာလာတဲ့အမြနော်အင်အားတွေလိုအပ်ပါတယ်ဘပောင်းဆိုတာအင်အားလိုအပ်တယ်အဓိကအားဖြင့်တော့ကျွန်တော်တို့ကလက်နဲ့အင်အားဂျီအင်အားလက်ရှိတိုင်ရင်တက်ဖွဲ့တွေမှာရဲဘော်တွေတယောက်တလက်မကင်ရအောင်ဖြည့်တမ်းမလိုက်ကလို့စိတ်ကောက်နေကြတယ်ရဲဘော်တွေသူတို့ကလိုအပ်ချက်တာဘာလဲလက်နဲ့နဲ့ဂျီအဲ့ဒီဟာမှာကျွန်တော်တို့ပြည်သူတွေအနေနဲ့နိုင်တဲ့နေရာကိုနဲ့နီးစပ်နေရာတွေဝိုင်းထောက်ပံ့ကြပါနော်တူဖွဲ့ငါအဖွဲ့ဆိုတာကိုကျွန်တော်တို့လုနေစရာမလိုဘူးအဓိကဘာလဲကျွန်တော်တို့ပြည်သူတွေရဲ့ထောက်ပံ့မှုကအရှိမအတက်ပေးပြီးတော့ရေရင်ရင်တိုက်နေတယ်ကျွန်တော်တို့တူရဲကောင်းတွေအတွက်ကာကွယ်ကူညီပေးဖို့လိုအပ်တယ်ဟုတ်တယ်မလားအခုဆိုရဲဘော်တွေအနေနဲ့ရဲစစ်သားတယောက်ရဲ့ရှိတင်တဲ့ဒဇင်စာအောက်ထောက်အင်ဂျီယာအီကွင်းမင်းကစပြီးတော့လက်နက်အစုံကြီးအစုံပြည့်ဖို့နေတတ်တာရေရှိတန်းအောင်တွားလို့ရှိရင်စခန်းတစ်ခုတိမ်ဖို့အတွက်အ ਨੇ ဆုံးရဲဘော်တယောက်မှကြီတုံးရတော့လိုအပ်တယ်ဒါပေမဲ့လို့ကြီတုံးရအပြည့်နဲ့တိမ်နေရတဲ့စခန်းရဲဘော်တွေမရှိဘူးရှိတဲ့ဟာလေးနဲ့ကုတ်ကပ်ပြီးလုပ်နေရတာအဲ့တော့ဒါဟာအဲ့ဒီជីជីမမလိုအပ်ချက်ကိုကျွန်တော်တို့ပြည်သူတွေကဝိုင်းပြီးတော့ပံ့ပိုးကြမယ်ဆိုရင်ကျွန်တော်တို့ရဲ့အောင်ပွဲဟာမကြခင်ရောက်လာပါလိမ့်မယ်။နော်။အဲ့တော့အခုတော်လှန်ရေးမှလည်းခင်ဗျားပြောကျွန်တော်တို့အဖွဲ့ဝင်ရနေကြတဲ့လူတွေရောကျွန်တော်တို့အဖွဲ့ကိုထဲ့တာမဟုတ်ပဲအခြားတော်ကိုနီးကိုဟန်နဲ့လုံနေကြတဲ့တူးချင်းစီကိုအခုလိုမျိုးနော်ဘဝနဲ့ရင်ပြီးလှုပ်အားနဲ့ရင်ပြီးလုံနေကြတဲ့မိဘပြည်သူတူးတယောက်ချင်းစီတိုင်းကိုကျွန်တော်ဂုဏ်ပြုပါတယ်လေးစားပါတယ်နော်တော်လှန်ရေးပြီးတဲ့အထိအားလုံးနိုင်တဲ့နေရာကဝင်းရံပြေးပါအောင်လို့အားလုံးတိုက်တွန်းပါတယ်เนาะကျွန်တော်တို့တော်လိုက်နိုင်ုံနိုင်ရမယ်မနိုင်စရာအကြောင်းမရှိဘူးเนาะဟုတ်ကဲ့ဒါတော့ကိုစီရဲ့ view လေးဖြစ်ပါเนาะအဲ့တော့အားလုံးကြားကြတဲ့အတိုင်းပါเนาะအခုရှမ်းမြောက်မှာလည်းနိုင်ပွဲတွေဆက်နေတယ်ရခိုင်မှာလည်းနိုင်ပွဲတွေဆက်နေတယ်ပေါ့เนาะအခုကရင်ဘက်မှာလည်းစနေပေါ့เนาะအဲ့တော့ဒီထိုးစစ်တွေနိုင်ရတာမကဘဲနဲ့အခုသူတို့ဘက်မှာဆိုရင်လည်းเนาะဗိုလ်ချုပ်ကြီးတွေအစပါเนาะခုနကတင်ပြတဲ့ဗိုလ်ချုပ်ကြီးတွေဆိုရင်ထောင်ချခံရတာမကဘူးတစ်သက်တစ်ချုံချခံရတာမကပေါ့เนาะသူတို့ရဲ့ဂုံလူဆောင်ပွဲတွေပါဒီပြန်ရုပ်ပြီးပြတော့เนาะသူတို့အချင်းချင်းတက်ပြက်တယ်ဆိုတာတွေ့ရတာပေါ့เนาะဒါအပြင်ကိုအခုကန်ဆောင်တပိတ်တွေလည်းရှင်းပြနေတယ်ရှိလာပြီဆိုတော့ဒီတော်လိုင်းရေးဘက်ကတော့တော်တော်လေးကိုအားကောင်းတဲ့အခြေအနေမှာရှိပါတယ်เนาะဒါအပြင်ပြည်သူတွေလည်းပေါ့เนาะအခုကိုစီတင်ပြတယ်လည်းပေါ့เนาะရရအလုပ်တွေလုပ်ပြီးမှဒီလိုမျိုးထောက်ပို့နေတာစကြတဲ့အခုချိန်ဒီပေါ့เนาะအဲ့လိုမျိုးတွေ့ရခါတကယ်ပဲအားတက်စရာကောင်းပါတယ်เนาะအဲ့တော့တော်လိုင်းရေးကတော့မနိုင်စရာအကြောင်းမရှိဘူးဒါပေမဲ့ကျွန်တော်တို့အားလုံးဝိုင်းဝန်းကူညီကြဆိုးလို့ကျွန်တော်ပြောရင်းတယ်ပေါ့เนาะဗီဒီယိုလေးကဒီလောက်ပါပဲအဆုံးချပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ